မင်္ဂလာပါရှင်ဒီနေ့တော့ဂျပန်မှာခေတ်စားနေတဲ့ကုန်းချမောင်ရွက်ကြော်လေးကြော်စားဖြစ်ပါတယ်ရွက်လေးတွေကချမောင်အရသာအတိုင်းချင်းချင်းလေးနဲ့အရန်စားလို့ကောင်းလို့တစ်ခါတလေကြော်စားလို့ရအောင်ပြန်လဲမျှဝေပေးထားပါရဲ့ရှင်ခုတလောTikTokမှာကုန်းချမောင်ဆိုပြီးတော့ကြော်စားနေကြတာတွေ့လို့ဖြိုးလဲလေးလာပြီးတော့ခုကြော်ဖြစ်ပါတယ်ဖြိုးလေးလာကြည့်တာကတော့ဒီပေလေးတွေမှာချင်းတဲ့အတွက်ဗီတာမင် C နဲ့ A ပါဝင်လို့အေးမိညာစီယောဂါတွေအတွက်အကျိုးရှိပါတယ်သတိထားမယ်အချက်လေးတွေလည်းရှိပါတယ်ကိုကကြောက်ကမကောက်မှုဆိုရင်တော့မစားသင့်ပါဘူးဖြိုးတို့ကတော့တစ်နှစ်မှာတစ်ခါလောက်ပဲခုကြော်စားတာဆိုတော့ဘာမှမဖြစ်ပါဘူးကုန်းချမောင်ပင်လေးတွေကဖြိုးတို့ညနေပဲလမ်းလျှောက်ထွက်နေကြချောင်းပေးမှာအလေးကျပေါက်လို့ခုလာလိုက်တာပါအခုလို9လပိုင်းဆိုရင်တော့ဂျပန်မှာမြစ်တွေလည်းပေါ်ပါတယ်ဖြိုးတို့လိုဂျပန်နယ်ဘက်တွေမှာချမ်းပိုင်ရှင်စီကခွင်ထောင်းပြီးတော့မြစ်တွေလည်းတူးစားလို့ရပါတယ်။ကုန်းချမောင်ရွက်ကြော်ဖို့ပါဝင်ပစ္စည်းတွေကတော့ကုန်းချမောင်ရွက်ပစွန်ကြောင်ကြက်သွန်အဖြူအနီးငရုတ်တီငပိငယ်ပစွန်မြစ်တို့ကိုပြင်ဆင်ထားလိုက်ပါတယ်။ဒီအရွက်လေးတွေကအလေးကျပေါက်ပင်လေးတွေဖြစ်လို့စားမြတ်များနဲ့အရင်ဆေးလိုက်ပါတယ်။ဖြိုးကတော့ရေကို2ခါ3ခါလောက်ချိန်ရိပ်ဆေးပေးထားပါတယ်။ဒါကတော့ရောကြော်ဖို့အတွက်ပစွန်1000မိုးဝယ်လာတာပါဝယ်လာတဲ့ပစွန်လေးတွေကိုအညစ်အကြေးတွေချထုတ်ထားလိုက်ပါတယ်အညစ်အကြေးတန့်စင်ထားတဲ့ပစွန်တွေကိုရေဆူဆူမှာခဏလောက်ထည့်ပြုတ်လိုက်ပါတယ်ဖြိုးတို့ကအကျော်တက်တာဖြစ်လို့အခုလိုလေးခဏပြုတ်ပြီးမှအမြဲကြော်စားဖြစ်ပါတယ်ပစုံနေပြင်ဆင်ပြီးသွားရင်တော့ကုန်းချမောင်ကြော်ဖို့အတွက်ကြက်သွန်အဖြူအနီးငရုတ်သီးတို့ကိုအခွန်ခွာရေးဆေးပြီးတော့ပြင်ဆင်လိုက်ပါတယ်ရေးဆေးပြီးသွားရင်တော့ကြိတ်ဖို့အတွက်ပစုံကြောက်အသေးလေးတွေရောပြီးတော့ကြိတ်လိုက်ပါတယ်ဒါကတော့ရောကြော်ဖို့အတွက်မြစ်ပါမြစ်ကိုအခွန်ခွာပြီးတာနဲ့စားနဲ့ငယ်ထည့်ပြီးတော့ပြုတ်လိုက်ပါတယ်ဂျပန်မြစ်တွေကအခုချိန်မှာအရန်နုတာမလို့မိနစ်20လောက်ပဲပြုတ်ရင်ရပါပြီပြုတ်ထားတဲ့မြစ်တွေကိုကြော်ဖို့အတွက်အမြင့်လေးတွေပြင်ဆင်လိုက်ပါတယ်အားလုံးအဆင်သင့်ဖြစ်သွားပြီဆိုရင်တော့စကြော်ပါတယ်ကြော်ဖို့အတွက်စီထည့်ပါတယ်စနုံးမုံထည့်ပါတယ်ပြီးရင်တော့ကြိတ်ထားတဲ့ကြက်သွန်အဖြူနေငရုတ်သီးတို့ကိုစီတက်လိုက်ပါတယ်အယောင်လေးလှအောင်အယောင်တင်မုတ်လေးလည်းထည့်ကြောထားပါတယ်ကုန်းချမောင်ရွက်ကအချင်းစူးတာဖြစ်လို့ငပိအနေငယ်ကိုပါထည့်ကြောပေးထားပါတယ်ကြက်သွန်စီတက်အနံလေးအရန်မွေးလာရင်တော့ပြုတ်ထားတဲ့မြစ်လေးတွေကိုထည့်ကြောလိုက်ပါတယ်ညစ်ထည့်ပြီးသွားရင်တော့ပစုံလေးတွေကိုထည့်ကြောလိုက်ပါတယ်အရသာအတွက်ကတော့စားနဲ့တကြားကိုပဲထည့်ကြောပေးပါတယ်နောက်ဆုံးမှာတော့ကုန်းချမောင်ရွက်လေးတွေကိုထည့်ကြောပေးလိုက်ပါတယ်ဒီဟင်းလေးကချမောင်မပေါ်ခင်အချိန်လေးမှာတစ်နှစ်တစ်ခါလောက်တော့ကြော်စားဖြစ်တဲ့ချမောင်အစားထိုးကြော်လေးဖြစ်ပါတယ်အရသာကတော့တကယ်ချမောင်ရွက်အတိုင်းပါပဲကြောက်ကယောဂါရှိတဲ့သူကလွဲရင်တော့ကြော်စားကြည့်လို့ရပါတယ်အရန်စားလို့ကောင်းတဲ့ရွက်ကြော်လေးတစ်ခုပဲဖြစ်ပါတယ်ဂျပန်မှာကတော့ဒီရွက်လေးတွေကိုတမ်ပူရာမုန့်နဲ့ရောကပ်ပြီးတော့ကြော်စားလေးရှိပါတယ်ဂျပန်လိုအမည်ကတော့ဆူဟီဖာလို့ခေါ်ပါရဲ့ရှင်ကဲဒါဆိုရင်တော့တစ်နှစ်တစ်ခါချမောင်အစားထိုးကြော်စားဖြစ်တဲ့ကုန်းချမောင်ကြော်လေးတစ်ပွဲရပါပြီရှူရှူရှဲရှဲလေးကြော်ထားတာဖြစ်လို့ထမင်းစားလို့အရန်မိပါတယ်ဖြိုးတို့ဒီနေ့တင်ပြသွားတဲ့ကုန်းချမောင်ကြော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးသွားတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးပဲတာယာလှပတဲ့နေ့ရက်လေးတွေနေ့တစ်တိုင်းပိုင်ဆိုင်နိုင်ကြပါစေ